အားလုံးပဲမင်္ဂလာပါ Adobe Village ကရှင်းသူပါမှာအဲ့တော့ဒီနေ့ကျွန်တော်တို့ဒီ strawberry chocolate donut လေးကိုပေါ့နော်ဘယ်လိုမျိုး Adobe Illustrator ထဲမှာပြုလုပ်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့အတူတူလေ့လာကြည့်အောင်Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ strawberry chocolate donut လေးကိုဘယ်လိုမျိုးပြုလုပ်မလဲပေါ့နော်ဒါ Adobe Illustrator ကိုအသုံးပြုဘူးတဲ့သူတွေဆိုလို့ရှိရင်တော့ဒါလုံးဝဆရာကြီးဖြစ်နေလောက်ပြီပေါ့နော်ဒါပေမဲ့မသိသေးတဲ့သူတွေကိုပဲရည်ရွယ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုး donut လေးကိုအလွယ်တကူဘယ်လိုပြုလုပ်ရမလဲကျွန်တော်အကုန်လုံးပြန်ပြီးတော့ပိတ်လိုက်မယ် delete key လေးနဲ့ပိတ်လိုက်ပါနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် document တစ်ခုကိုခေါ်တောင်းလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ document box ကျလာပြီဒီထဲမှာဆိုလို့ရှိရင်ကျွန်တော်ကဘာတွေဖြစ်မလဲဆိုလို့ရှိရင်1000 pixel by 1000 pixel width height ကိုပေါ့နော်1000 pixel စီထားလိုက်မယ်ကျွန်တော်တို့ဘာမှမရှိဘူးကျွန်တော်တို့ဒီမှာ rename လေးသတ်မှတ်ပေးရမှာပေါ့နော်အဲ့တော့ strawberry ကိုရှေ့မှာထားမှာလား chocolate ကိုရှေ့မှာထားမှာလားဆိုလို့ရှိရင်ကျွန်တော် strawberry ကိုရှေ့မှာထားလိုက်မယ် chocolate strawberry စလုံးမမှတ်နေနော် strawberry chocolate donut ပေါ့နော် donut ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ် width height ကိုဒီမှာ1000 pixel by 1000 pixel ထားလိုက်မယ်ကျွန်တော် color move မှာကျွန်တော်တို့ဒီ RGB color move ပဲရွေးထားမယ် print မထုတ်ဘူးပြီးရင်ကျွန်တော်တို့ဒီမှာ raster အဖက်မှာကျတော့ height pixel ပေါ့နော်300 ppi ကိုထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရပြီ create လုပ်လိုက်မယ်ကျွန်တော်တို့အရင်ဆုံး set wine တစ်ခုကိုစဆွဲရမှာပေါ့နော် set wine ဒီဘာနဲ့စဆွဲမလဲဆိုလို့ရှိရင်ကျွန်တော်က Yoda နဲ့ set wine နဲ့မဆွဲတော့ဘယ် tool လေးကိုကျွန်တော်ယူသုံးမလဲဆိုဒီဘက်မှာကျွန်တော်လာပြီးရင်ပေါ်ဒီ line segment tool လေးကိုကျွန်တော်ဝင်လိုက်တယ်ပေါ့နော်အဲ့တော့ line segment tool လေးကိုကျွန်တော်ဝင်ပြီးတော့သူ့ရဲ့မိသားစုဝင်ဟိုးအောက်ဆုံးမှာ polar grid tool ဆိုတာရှိတယ် okay နော်အဲ့တော့ဒီကောင်လေးကိုကျွန်တော်ယူလိုက်မယ်ယူပြီးရင် mouse ရဲ့ left click လေးနဲ့သူ့ကိုကျွန်တော်တို့က option bar လေးကိုထောက်လိုက်မယ်ပေါ့နော်အဲ့တော့ option bar ဒီဘယ်လိုထောက်တော့ mouse ရဲ့ left click လေးနဲ့ကျွန်တော်ထောက်တယ်ဒီမှာဆိုလို့ရင် default size အနေနဲ့ width 600 pixel by 600 pixel ဆိုပြီးထားလိုက်တယ်တကယ်လို့လူချင်းမင်းတို့တကယ်ချင်းတို့က900 pixel ထားမယ်ဆိုလဲသဘောရတယ်တိတိဒါဆိုလို့ရှိရင်တဝက်ချိုးတော့မြင်နေရမှာပေါ့နော်အရင်သေးသွားရဆိုလည်းမကောင်း900 600အဆင်ပြေလို့ထားလိုက်ပါဒီမှာအောက်မှာဘာတွေးရလဲဆိုလို့ရှိရင် concentric divider တဲ့အဲ့တော့ဒီကောင်ဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ white ကိုပြောတာတကယ်လို့ဒီမှာကျွန်တော်က10ခုထားလိုက်မယ်ဗျာပြီးရင်ကျွန်တော် radial divider မှာ0ထားလိုက်မယ်ဆိုလို့ရှိရင် okay နှိပ်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုတွေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ strawberry ပုံစံကြီးကိုအခုလိုတွေးရမှာပေါ့နော်အဲ့တော့အခုလိုတွေးရတဲ့ပုံစံတွေအဆင်ပြေလားဆိုတော့မပြေဘူးကျွန်တော်တို့ကဒီလိုမျိုး radial ပုံစံအဖြတ်ကလေးတွေမှာကျွန်တော်တို့ကcolor လေးတွေထည့်မှာပေါ့နော် swatches နဲ့ color လေးတွေထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမြင်လာပြီးအဆင်မပြေဘူးအဲ့တော့ကျွန်တော် delete key ကိုနှိပ်လိုက်မယ် polar grid 2ကိုပြန်သွားပြီးတော့ mouse ရဲ့ left click လေးနဲ့တစ်ခေါက်ပြန်သွားမယ်ဒီမှာကျွန်တော်ဒီ0ထားလိုက်မယ်အဲ့တော့ဒီမှာ15 20ကြိုက်တယ်လို့ထားပါတော့ကျွန်တော်ကတော့နည်းနည်းလေးများများသုံးမယ်ဖြစ်တဲ့အတွက်ကြောင့်မလို့20လောက်ထားလိုက်မယ်ပြီး okay နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ grid ကြီးကိုရရပါတော့ polar grid နဲ့ဆွဲတယ် strawberry ထဲမှာ donut လေးကိုတော့အချမ်းမင်းတော့ရပြီအခုဆိုလို့ရှိရင်ဒီဘက်မှာထောင်းမှာကတ်နေတယ် तू က random ပေါ့နော်ကြိုက်တဲ့နေရာရောက်သွားနိုင်တယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာကိုကစဆွဲတဲ့က align tool လေးကိုကျွန်တော်အသုံးပြုပါဘာလို့လဲဆိုတော့နောက်ထပ်ဒီပေါ်မှာစဝိုင်းပုံတွေထပ်ဆွဲရတာမျိုးကြီးလည်းရှိနေနိုင်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ဒါ align tool လေးကိုသုံးalign panel လေးကိုသုံးပေါ့နော်အဲ့တော့ align panel ကိုမတွေ့ဘူးဆိုလို့ရှိရင်ကျွန်တော်အပေါ်မှာ window ထဲမှာ align ဆိုတာရှိတယ်ဒီကောင်လေးကိုကျွန်တော်အမှန်ချစ်ပေးထားလိုက်okay နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ align ကိုယူပြီးသားယူပြီးရင်သူ့ကျွန်တော်တို့ဒီမှာအလေကို center တက်ကိုထည့်လိုက်မယ်ဒီလိုမျိုးပုံစံနဲ့ပဲထည့်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်တို့လက်နဲ့သွားပြီးမထည့်ပါနဲ့ဒါနောက်ထပ်ကျွန်တော်ဆွဲနေနေပြောပြမယ်ပေါ့နော်okay အဲ့တော့ဒီမှာဆိုလို့ရှိရင်ဘာပြီးွားရလဲအကျမ်းမင်းတော့ပြီးွားပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆို color ထည့်ဖို့လိုတယ်အဲ့တော့ stroke ကိုကျွန်တော်ကနန်းထားလိုက်မယ် stroke ကိုလည်းဘာမှမထည့်ဘူးဆိုပြီးတော့ထားလိုက် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ fade နဲ့ stroke ကိုနန်းထားတဲ့ donut အကျမ်းပုံစံလေးကိုအရင်ဆုံးတည်ပြီးွားပြီပေါ့နော်ပြီးရင်နောက်တစ်ဆင့်အနေနဲ့ color တွေထည့်ဖို့လိုတယ်အဲ့တော့ color ဒီဘာဖြစ်မှာလဲ strawberry color နဲ့ chocolate color ဖြစ်မယ်အဲ့တော့သူ့ရဲ့တကယ် color ဒီဘလို့ hash code တွေနဲ့ရှိနေလဲဘလို့ကဏ္ဍတန်ဖိုးတွေနဲ့ရှိနေလဲဆိုတော့ကျွန်တော်မသိဘူးဒီတော့ကြောင့်မလို့ကျွန်တော် internet မှာရှာပြီးတော့ဒီ hash code တန်ဖိုးလေးတွေကို chocolate မှာထည့်မယ်ပြီးရင် strawberry မှာလည်းထည့်မယ်ပေါ့နော်အဲ့တော့ 7v3f00 ဆိုပြီးတော့ကျွန်တော်ဒီnew swatch ထဲမှာတွားပြီးတော့ထည့်မယ်ပေါ့နော် new swatch ကိုခေါ်လိုက်မယ် color move မှာဆိုလို့ရှိရင်ကျွန်တော်တို့ web save RGB ကိုရွေးလိုက်မယ်ပြီးရင်ဒီနေရာမှာကျွန်တော်တို့ဒီ 7v ဘာတော့ကျွန်တော်တို့ 3f00 ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပေါ့နော် 7v3f 00ဆိုပြီးရိုက်ထည့်လိုက်မယ် okay နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ chocolate color ရသွားပြီပေါ့နော်ပြီးရင်မှာ global လေးမှာအမှန်ချစ်ပေးတာပေါ့နော်အဲ့တော့ global ကိုအမှန်ချစ်တာကြတော့ဘာသဘောလဲဆိုလို့ရှိရင်ဆွဲပြီးတဲ့ပုံอ่ะပေါ့နော် color တွေပြန်ပြီးတော့ပြောင်းမယ်ဆိုလို့ရှိရင်ဒီကောင်နဲ့ပြောင်းထားတဲ့ color တွေအကုန်လုံးပေါ့နော်သူဒီ light ပြောင်းပေးနေလိမ့်မယ်
အဲ့တော့ကျွန်တော်တို့ဒီနောက်ပိုင်းလိုအပ်တယ်ဆိုလို့ရှိရင် chocolate အရောင်လည်းပြန်ပြောင်းရတာမျိုးဖြစ်နိုင်တဲ့အတွက်ကြောင့်မလို့ global မှာအမှန်ချစ်ပေးထားလိုက်ပြီးကျွန်တော် okay နေလိုက်ဒါဆိုလို့ရှိရင်ဒီမှာ chocolate အရောင်ရပါပြီဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်တို့ကတခါလဲ chocolate အရောင်နဲ့ဖြည့်လိုက်မယ်ပေါ့နော်ပြီးရင်နောက်တစ်ခုကဘာလို့ဖို့လို့လဲဆိုလို့ရှိရင် new swatch နဲ့ strawberry color လေးကိုထည့်ဖို့လို့လဲအဲ့တော့ strawberry color ရဲ့ hash code ကဘာလဲဆိုလို့ရှိရင် FC580 တဲ့ဟုတ်ပြီနော် FC580 color move မှာ web color ကိုပြောင်းလိုက်မယ် FC5A ပေါ့နော် 5A 8D ဆိုပြီးထည့်လိုက်မယ်ပြီးရင်ကျွန်တော် okay နေလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ strawberry color ကိုလည်းဖြည့်ပြီးပါပြီ chocolate color ကိုလည်းဖြည့်ပြီးပါပြီပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် strawberry color ဒီနောက်ဆုံးထည့်ခဲ့တဲ့ color ဖြစ်တဲ့အတွက်ကြောင့်မလို့ fade ထဲမှာတစ်ခါလေးသွားထည့်မယ်ဒါပေမဲ့ကျွန်တော်တို့ဒီ chocolate color လေးကိုထပ်ပြီးတော့ထည့်ပေးဖို့လိုတယ်ဒီအတွက်ကြောင့်မလို့ light paint bucket 2ကိုယူသုံးရမယ်ပေါ့နော်အဲ့တော့ right click ထောက်လိုက်မယ် shape beta 2ရဲ့အောက်မှာ light paint bucket 2ဆိုတာရှိရပါတော့အဲ့တော့ဒီကောင်ဘယ်ချိန်မှာအသုံးပြုလဲဆိုလို့ရှိရင်ကျွန်တော်တို့ paint လုပ်ချင်တဲ့အချိန်တွေမှာအသုံးပြုတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် chocolate swatches ကိုပြန်ရွေးပေးပြီးတော့ chocolate color နဲ့အခုလိုတစ်ခွက်ချင်းစီလိုက်ဖြည့်မယ်ပေါ့နော်တကွက်ကြော်လေးတွေကိုလိုက်ဖြည့်မယ်သုံးပြုတယ်ဆိုလို့ရှင်ဒီလိုမျိုးကာလာလေးတွေလိုက်ထည့်ရတာအဆင်ပြေဟုတ်ပြီအဲ့တော့ကျွန်တော် chocolate လေးကိုအတွင်းသားလေးမှာဒါတကွက်ချင်းစီကိုဒုတိယအဆင့်မှာလိုက်ထည့်လိုက်တာပေါ့နော်ပြီးရင်ကျွန်တော် move tool ထဲတွားပြီးတော့ဒီလိုလေးကျွန်တော် selection ပေးပြီးတော့တွားပြီးတော့ကစားလို့ရတယ်ဟိုဘက်ရွှေ့ဒီဘက်ရွှေ့ပေါ့နော်ပြောင်းလို့ရတယ်အဲ့တော့ဒီအဆင့်မှာခြေနှက်ပြီဆိုလို့ရှင်ခြေနှက်လို့ရတယ်ပေါ့နော် export ထုတ်ရင်ထုတ်ဒါပေမဲ့ကျွန်တော်နောက်ထပ်အဆင့်လေးတွေတွားလို့ရတယ်ဘာအဆင့်လဲဆိုလို့ရှင်ကျွန်တော်နည်းနည်းတော့လေလိန်နဲ့အဖက်မျိုးလေးပေးမယ်ပေါ့နော်အဲ့လိုအဖက်မျိုးလေးတွေကိုအသုံးပြုခြင်းတဲ့ချိန်မှာတစ်ခုတတိထားမှာကျွန်တော်ဒီ live paint move ကနေပြီးပြန်ထွက်ဖို့လိုတယ်ဒီလိုထွက်မှသာလျင်တချို့ effect တွေတချို့နီလန်းတွေကိုကျွန်တော်တို့အသုံးပြုလို့ရမှာဖြစ်တယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီအခု live paint move ဝင်နေတယ်တေချာအောင်လို့ object ထဲမှာကျွန်တော်တို့ဒီ live paint ကိုပြန်ထွက်ပေးဖို့လိုတယ်အဲ့တော့ menu bar ထဲမှာ object တွေဝင်ပြီးတော့ဒီမှာ expand ဆိုပြီးကျွန်တော်နှိပ်လိုက်အဲ့တော့ object face stroke ကိုအကုန်လုံးကျွန်တော်တို့အမှန်ချစ်ပြီးတော့ expand လုပ်မယ်လို့ပြောလိုက်ဒါဆိုလို့ရှိရင်ကျွန်တော် live paint move ကနေပြီးတော့ပြန်ထွက်မယ်ဒီလိုမျိုးထွက်ပြီးတော့မှတချို့ effect တွေတက်ရောက်စေခြင်းတဲ့အရာမျိုးကိုပြန်တက်ရောက်လို့ရမယ်အဲ့တော့ဒီနေရာမှာတစ်ခုတတိထားမှာကိုက live paint move ကိုသုံးပြီးသွားရဆိုလို့ရှိရင်ပြန်ထွက်ဟုတ်ပြီနော်ဘယ်လိုထွက်မှာတော့ object expand နဲ့ပြန်ထွက်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်နည်းနည်း layer ရဲ့ effect မျိုးလေးကိုအသုံးပြုမယ်ဒီအတွက်ကြောင့်မလို့ effect ထဲလာတယ် distort and transform နဲ့ဝင်ပြီးတော့ twist ဆိုတာလေးကိုနှိပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ layer နေပြီဒီမှာဆိုလို့ရှိရင် layer နေပြီကိုကနည်းနည်းလေးပဲ layer စီခြင်းနဲ့ဆိုလို့ရှိရင်ဒီတန်ဖိုးလေးကိုအောက်ကိုရွှေ့အဲ့တော့ကျွန်တော်က6လောက်ကိုထားလိုက်မယ်နည်းနည်းလေး layer မယ်ပေါ့နော်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်နည်းနည်းလေး layer သွားတဲ့ effect မျိုးပေးတယ်အဲ့တော့ layer သွားတဲ့အချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့အနားသားတွေကဒီမှာမညီညာဘူးဖြစ်နေအနားသားကိုပြန်ပြီးတော့ညှိပေးဖို့လိုတယ်။ဘာနဲ့ညှိပေးလို့ရမလဲဆိုလို့ချင်းကျွန်တော် clipping mask နဲ့ clipping mask ပေါ့နော်စဝိုင်းညီညာတဲ့စဝိုင်းတစ်ခုပေါ့နော်ဒီပုံမှာဆိုလို့ချင်း600 pixel ပိုင်း600 pixel နဲ့ကျွန်တော်ထားခဲ့တယ်ဒီအတွက်ကြောင့်မလို့ဒီစဝိုင်းကိုကျွန်တော်ပြန်ဆွဲပြီးတော့ clipping mask ရဲ့သဘောတရားဒီ shape ထဲမှာပဲအကုန်လုံးပြန်ထည့်မယ်ဆိုပြီးတော့အသုံးပြုလိုက်တယ်ဆိုလို့ချင်းရပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ ellipse tool ကိုဝင်ပြီးတော့left click နဲ့လွတ်နေတဲ့နေရာကိုထောက်လိုက်မယ်600 pixel 600 pixel အဆင်ပြေတယ်အဲ့တော့ရောက်ချင်တဲ့နေရာရောက်သွားလိမ့်မယ်ဒါပေမဲ့ကျွန်တော် move tool နဲ့တွားပြီးမညှိနဲ့ align tool ကိုကျွန်တော်ပြန်ပြီးတော့အလဲဘေးပေါ့နော်အကုန်လုံးကျွန်တော်အထဲမှာပြန်ထားဒါဆိုလို့ရှိရင်ညီညာပြီပေါ့နော်အဲ့တော့ခုလိုစဝိုင်းဆွဲပြီးသွားပြီဆိုလို့ရှိရင်သူ့ကိုဘာလုပ်ဖို့လိုလဲဆိုလို့ရှိရင် cut လုပ်ဖို့လိုရပေါ့နော်အဲ့တော့ control x နဲ့ cut လုပ်လို့ရတယ်တကယ်လို့အဲ့လိုမှမလုပ်ချင်ဘူးဆိုလို့ရှိရင် edit ထဲမှာလာပြီးcắt လုပ်လို့ရပါတော့တကယ်လို့သင်က MacBook user ဆိုလို့ရှိရင် Command X ပေါ့နော်ဒီမှာတော့ကျွန်တော်ဒီ keyboard ကနေပဲတခါနဲ့နှိပ်လိုက် Control X ကိုနှိပ်လိုက်ဒါကကျွန်တော်ဒီ cắt လုပ်တာသူ့ကိုကျွန်တော်ဖြတ်လာလားဆိုတော့မဖြတ်သေးဘူးပေါ့နော်အဲ့တော့ဟုတ်ပြီဒုတိယအဆင့်နဲ့ဘာလဲဆိုရင်ဒီကောက်ကိုကျွန်တော် select ပေးပြီးရော Alt key လေးနဲ့ဒါမှမဟုတ် aspect ratio လည်းထိန်းနေတယ်ဆိုလို့ရှိရင် shift key လေးနဲ့နှိပ်ပြီးရောအပြင်ကိုနည်းနည်းလေးထပ်ကြည့်ပြီးဆွဲလိုက်အဲ့တော့ကျွန်တော်တို့အခုကဘာလုပ်နေရတော့အနားသားမှာမညီမညာဖြစ်တာတွေကိုဖျောက်ဖို့ဘာနဲ့ဖျောက်ဖို့တော့ clipping mask နဲ့ဖျောက်ဖို့အဲ့တော့ shape တစ်ခုကိုဆွဲပေးရမယ်အဲ့ shape ကိုကျွန်တော်ဘယ်နေရာမှာထားနေရတော့ခဏ cut လုပ်တာရှိတယ်နော်မပြောက်သေးဘူးနော်အဲ့တော့ခုစင်းနေနဲ့ဖျောက်ထားတဲ့ဒီစဝိုင်း shape ကိုပြန်ထည့်ဖို့အတွက်ကျွန်တော်တို့ဒီ control V နဲ့ပြန်ထည့်လို့ရတယ်ဒါပေမဲ့ control V နဲ့ပြန်မထည့်နဲ့ control V နဲ့ပြန်ထည့်ရင်ရောက်ချင်တဲ့နေရာကိုသူဒီ random ရောက်သွားလိမ့်မယ်အဲ့တော့ paste in place ကိုကျွန်တော်တို့ဒီနှိပ်ပါဒါဆိုလို့ရှိရင်အလဲတက်မှာထားမှာဖြစ်ပါတယ်တကယ်လို့မှအဲ့လိုမှမထည့်ဘူးဆိုလို့ရှိရင်လည်းဒီမှာ align နဲ့ပြန်ညှိပေါ့နော်ကိုက control V နဲ့ပြန်ပြီးတော့ဟိုထည့်ခဲ့မိတယ်ဆိုလို့ရှိရင်လည်းပေါ့နော်အဲ့တော့ paste in place ကကြတော့ဒီနေရာမှာပဲပြန်ထည့်တာဖြစ်ပါတယ် control V ဒီတခြားနေရာကြီးရောက်ချင်တဲ့နေရာလေးရောက်သွားနိုင်အဲ့တော့ပုံနဲ့အသားတွေရှိတယ်အကုန်လုံးဆက်လက်ဆွဲမယ်ဒီ
ကျွန်တော်တို့နောက်ဆုံးဆွဲခဲ့တဲ့ object ထဲမှာပဲသူ့ clipping mask နဲ့ကျွန်တော်မြုပ်လိုက်တယ်ဆိုလို့ရှိရင်အကုန်လုံးကပျောက်သွားနိုင်မယ်အဲ့တော့ object ထဲလာတယ် clipping mask ထဲဝင်တယ်ပြီးရင် make နှိပ်လိုက်တယ်ဒါဆိုလို့ရှိရင်အထဲလေးကိုဆွဲထည့်ပေးပါမယ် zoom ဆွဲပြီးကြည့်မယ်ဆိုလို့ရှိရင်လည်းအနားသားတွေဒီအခုလိုညီဝါမျိုးတွေ့ရမှာဖြစ်ပါတယ်โอเคเนาะအဲဆိုလို့ရှိရင်ကျွန်တော်ဒီ donut key လေးကိုရပြီအဲ့တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်ဒီ donut ကလေးကိုနည်းနည်းကြည့်လို့ကောင်းလို့ 3D ပုံစံ look လေးကိုပေးလို့ရတယ်ဘယ်လိုပေးမလဲဆိုလို့ရှိရင် gradient tool လေးကျွန်တော်ပြေးမယ်ပေါ့เนาะ ellipse tool လေးကိုလာတယ် left click နှိပ်တယ်300 pixel 300 pixel ပြီးရင်ကျွန်တော် align နှိပ်လိုက်မယ်အလဲကိုရောက်တယ်အဲ့တော့ဒီမှာကြိုက်တဲ့ color ဖြစ်ပြောင်းလို့ရတယ်ကိစ္စမရှိဘူးသူ့ကိုကျွန်တော်မယူဘူးပေါ့เนาะအဲ့တော့ gradient ပြေးမယ် gradient မပြေးခင်သူ့ရဲ့ foreground color လေးကိုကျွန်တော် white black ဖြစ်ပေါ့နော်တခုအရောင်တစ်ခုဖြစ်ထားလိုက်မှာပေါ့နော်ထားပြီးရင် gradient တွေကိုကျွန်တော်လာတယ်လာပြီးရင်ဒီမှာကျွန်တော် gradient ပြေးလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ radial gradient ပြေးခိုင်းလိုက်မယ်အဲ့တော့ radial gradient ပြေးပြီးတဲ့အချိန်မှာဒီမှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ slider bar လေးရှိတယ်ဒီကောင်းဘာပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ gradient tool ကြီးဖြူနေတဲ့ pixel တွေပို့ပြီးတော့ညာဘက်ကိုတိုးရတယ်ပို့ဖြူလာမယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ပြောတာအဲ့တော့ဒီကောင်းကကျတော့ mid tone slider bar လေးဒီကောင်းက shadow ပေါ့နော်shadow ကိုကျွန်တော်တို့အသုံးပြုတယ်အဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုနည်းနည်းလေးဒီကောင်ကိုတိုးမှာမဟုတ်ကျွန်တော်အနားသားလေးမှာပဲရှိစီခြင်းတဲ့အတွက်ကြောင့်မလို့ဒီ slider bar လေးကိုကျွန်တော်တိုးဘေးနားလေးမှာပေါ့နော်အမဲ effect ကလေးလိုမျိုးရအောင်လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်လေးတိုးမယ်ပြီးရင်ဘယ်ဘက်မှာလဲဒီကောင်လေးကိုတိတ်မလို့ပေါ့နော်အရန်ကိုကအလဲမှာဒူးကိုအဖြူရောင်ကြွနေတဲ့ feeling မျိုးများပေးခြင်းနဲ့ဆိုလို့ရှိရင်ဒီကောင်လေးကိုအသုံးပြုပါနော် okayဟုတ်ပြီအဲ့တော့ကျွန်တော်ဒီ file လေးကိုသဘောကျပြီဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော် select ပေးလိုက်မှာပေါ့နော်ပေးပြီးရင် blending မှုအုပ်ဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နောက်ဆုံးဆွဲခဲ့တဲ့ဒီ set wine ကအခု black and white gradient အနေနဲ့ပြေးနေတဲ့ပုံစံမျိုးလေးပဲကျွန်တော်တို့ကမြင်ရသေးတယ်သူ့ရဲ့ဒီ white pixel နဲ့ gray pixel ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ black pixel တွေကိုပဲညှိခဲ့တာဘာနဲ့ညှိခဲ့ရအောင်ဒီ slider bar နဲ့ကျွန်တော်ညှိခဲ့တယ်အဲ့တော့သူ့ကိုပြန်ပြီးတော့ဖျောက်ပေးဖို့လိုတယ်ကိုပေါ်ခြင်းတဲ့ pixel တွေပြန်ပေါ်အောင်အဲ့လိုပေါ်စေခြင်းတဲ့အချိန်မှာကျွန်တော်တို့ဘာကိုအသုံးပြုတော့ blending မှုကိုအသုံးပြုတယ်အဲ့တော့ blending မှုဒီဘယ်ထဲမှာရှိလဲဆိုရင် transparency ထဲမှာရှိတယ်တကယ်လို့ transparency မပေါ်ဘူးဆိုလို့ရှိရင်ဒီထဲမှာတွားပြီးတော့ check လုပ်ပေးလိုက်ပါတော့အမှန်ချစ်ပေးလိုက်အဲ့တော့ဟုတ်ပြီကျွန်တော် transparency တွေကိုလာတယ်လာပြီးရင်ကျွန်တော် normal blending မှုမှာဒီမှာဆိုလို့ရှိရင် contrast များရဲ့ blending မှုကိုပေးမလားအဲ့တော့ဒီ blending မှုကိုအကြမ်းများအဖြစ်ဘယ်လိုရွေးမလဲဆိုလို့ရှိရင်ကျွန်တော်ပုံကြည့်ပြီးရွေးလို့ရတယ်ကျွန်တော်တို့ကဖြူနေတဲ့ pixel တွေကိုပျောက်စေချင်တာမဲတာတွေကိုပေါ်စေချင်တဲ့အတွက်ကြောင့်မလို့မဲတာတွေကိုပေါ်စေချင်မဲတဲ့ blending မှုတွေကိုတွားရတယ်အဲ့တော့ဒီ blending မှုကဘယ်အုပ်စုလဲဆိုလို့ရှိရင်ဒီ darken တို့ multiply တို့ color blend တို့ color band တို့ပေါ့နော်ဒီကောင်လေးတွေဝင်ပြီးအသုံးပြုရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် darken ထည့်လိုက်မယ်အရောင်ဒီအဆင်ပြေလားဆိုတော့မပြေသေးဘူးအဲ့တော့ multiply ထည့်လိုက်မယ် multiply ဒီအဆင်ပြေဆုံးလောက်ရှိမယ်ပေါ့နော် color band ဒီတော်တော်ကြီးကိုကြွတက်တဲ့ feeling မျိုးပေးတယ်အဲ့တော့ multiply မဲ့ထားလိုက်မယ်ဒါဆိုရင်မဲနေတဲ့ pixel တွေထွက်လာတယ်ဖြူနေတဲ့ pixel တွေဒီနည်းနည်း short ဟုတ်ပြီနော်အဲ့တော့ opacity မှာနည်းနည်းလေး short ပြီးတော့ဒီလောက်လေးကျွန်တော် shade ကလေးပုံစံမျိုးအနေနဲ့ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ strawberry chocolate donut လေးကို Adobe Illustrator မှာလွယ်လွယ်ကူကူပြုလုပ်ခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းလောက်လေး recap ပြန်လုပ်ပေးရမယ်ဆိုလို့ရှိရင်ပထမဆုံး1000 pixel နဲ့ဒါ document တစ်ခုကိုတိစောက်လိုက်တယ်စောက်ပြီးကျွန်တော်တို့ဒီ polar grid tool လေးကိုအသုံးပြုပြီးတော့ဗောနော် polar grid tool လေးကိုကျွန်တော်ယူပြီးတော့ဘာလုပ်တော့ဒီမှာအကွက်ကလေးလိုက်ချတယ်ဒီတိုင်းကျွန်တော်မချဘူး polar grid tool ကိုလည်းဒါတစ်ခါလေးအသုံးပြုတတ်သွားတယ်ဗောနော်အဲ့လိုမျိုးကျွန်တော်ချပြီးရင်ဘာလုပ်တော့ color ဖြည့်ဖို့လိုတယ်အဲ့တော့ fade နဲ့ stroke ကိုတော့နန်းထားတာပြီးရင်ကျွန်တော် swatches ထဲမှာဘာတွေကိုထည့်ခဲ့တော့ color code နှစ်ခုကိုထည့်ခဲ့တယ်ဒီ color code နှစ်ခုကဘာလဲဆိုလို့ရှိရင် strawberry color code နဲ့ဒါ chocolate color code ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် notepad ထဲမှာမှတ်ထားတယ် okay အဲ့တော့ထားလိုက်တော့ဟုတ်ပြီအဲ့လိုမျိုး color ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ light base bucket to move ဝင်နေပေါ့နော်အဲ့တော့သူ့ကိုကျွန်တော်တချို့ fat တွေပြန်သုံးလို့ရအောင် expand ပြန်ဖြောက်ပေးဖို့လိုတယ်ဘယ်လိုဖြောက်ပေးရမှာလဲဆိုလို့ရှိရင် object ကို expand ပြန်လုပ်ပေးရမှာဘယ်မှာလုပ်တော့ဒီ object expand နဲ့မှာဟုတ်ပြီနော် face stroke တွေအကုန်လုံးကျွန်တော် expand အမှန်ချစ်ပြီးတော့ပြန်လုပ်လိုက်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ light base bucket to ပျောက်သွားပြီ effect တွေကိုသုံးလို့ရပြီအဲ့တော့ effect တွေကိုဘယ်မှာသုံးလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့ distort and transform နဲ့မှာ twist ဆိုတဲ့ effect တွေတခုကိုကျွန်တော်ယူသုံးတယ်ယူသုံးပြီးမှနောက်ဆုံးဘာလုပ်တော့ကျွန်တော်တို့ဒီ 2D ကနေ 3D shape look ဖြစ်အောင် gradient တွေပြေးခဲ့Okay အဲ့တော့ဒီနေ့ Adobe Illustrator နဲ့ပတ်သက်တဲ့ knowledge sharing tutorial လေးကတော့ဒီလောက်ပါပဲကျွန်တော် supporting ပေးလို့ပဲဖြစ်ဖြစ်ဒါနောက်ထပ် video တွေလေ့လာခြင်းလို့ပဲဖြစ်ဖြစ်
ဒါသဘောကျတယ်ကျွန်တော်တင်တဲ့ဗီဒီယိုတွေကိုလည်းဒါနားလည်တယ်ဆိုလို့ရှိရင် subscribe လေး notify လေးယူသွားပေးပါ Facebook မှာလည်း like and share လေးတွေပြုလုပ်ပေးကြပါအားလုံးပဲဒါ logo ကောင်းကောင်းတွေဆွဲရပြီးတော့ client ကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် good luck see you ပါ